ကျွန်တော်ကတော့ Collector Johnny Page ကကိုယ်အတွက်ပါအဲ့တော့ကျွန်တော်ခါတိုင်းလိုမျိုးပေါ့နော်ဒီနေ့ကfigures တွေပေါ့နော်ကျွန်တော်ဒီ page မှာကျွန်တော်အဓိက review လုပ်ဖြစ်နေတဲ့ဒီ mega dimension ဒီ figure ဒီ collectibles တွေမဟုတ်ဘဲနဲ့ဒီနေ့ကတော့ကျွန်တော်တို့ဒီကျွန်တော်မြန်မာနိုင်ငံမှာတိတ်ပြီးတော့ပေါ့နော်နာမည်မမြင်ဘူးသေးတယ်ပေါ့နော်တိတ်ပြီးနာမည်မကြီးသေးတဲ့ဒီ collectibles လေးတခုပေါ့နော်ကျွန်တော်စင်ကာပူကအမတယောက်ကကျွန်တော်ကို present ပေးတော့ကျွန်တော်ဒါလေးကိုကျွန်တော်review video လေးပေါ့နော် unboxing video လေးကျွန်တော်လုပ်တာပါသူကတော့ဒီ pop map ဆိုတဲ့ brand ပေါ့နော်sorry pop map ဒီတော့ PVC ပါပဲပေါ့နော်ဒါကတော့သူတရုတ်ကပဲထုတ်တာဒါပေမဲ့သူကကြတော့အဲ့လိုမျိုး secret box ပေါ့နော်သူဒီ series ထဲမှာဟွာဖြစ်ပြီးတော့ဘယ်လိုပြောမလဲဒီ pop map ဆိုတဲ့ဒီပေါ့ collectibles တွေတို့အသေးလေးတွေပေါ့နော်သူကလုံရောင်းတယ်ဒီမှာမှသူက size တွေကအမျိုးမျိုးထွက်တယ်ပေါ့နော်နောက်ပြီးတော့သူကဒီပေါ့ဒါ Yuuki evolution ဆိုတဲ့ series ပေါ့နော်ဒါလေးကကြတော့ဒီလိုကောင်လေးတွေပါတဲ့ဟာပေါ့နော်သူ့ရဲ့ဒီလိုကောင်လေးတွေကကြတော့ပုံစံလေးအများကြီးအယောင်အများကြီးပေါ့နော်အဲ့ဒါကို collectibles ကျွန်တော်တို့ဒီ WCF size အသေးလေးတွေပေါ့နော်အဲ့ဒါမျိုးအိမ်မှာထားတယ်gift လေးတွေဝယ်ပေးကြတယ်ပေါ့နော်အဲ့တော့အဲ့ဒါမျိုးလေးတွေဟိုဖြစ်တာဆိုတော့သူကဒါလေးတွေကအဲ့လိုတယောက်နဲ့တယောက် gift လေးတွေပေးအဆင်ပြေတယ်ပေါ့နော်ကျွန်တော်ဒါအခုမှပထမဆုံးကျွန်တော်လည်းမြင်မှုတဲ့ဟာလေးပေါ့နော်သူကနောက်ပြီးတော့ဒီမှာ pop map ဆိုရင်သူကဒီမှာ logo လေးပါတယ်ပေါ့နော်နောက်ပြီးတော့သူကဒီကောင်လေးရဲ့ series ထဲမှာပါတဲ့ကောင်လေးပေါ့နော်1 2 draw ပါတယ်နောက်ပြီးတော့ဒီထဲမှာသူက secret ဒီထဲမှာ figure လေးတွေလည်းပါတယ်ပေါ့နော်ဒီကောင်လေးတွေကိုဒါကျွန်တော်တို့ဖောက်ကြည့်လို့တော့ကိုပိုင်ကောင်ရတယ်ဆိုတော့ကျွန်တော်တို့ YouTube မှာသွားရှာမှာပေါ့နော်အဲ့တော့သူကကြတော့ဒီ pop map ဆိုတဲ့ brand ကသူကဟောပေါ့တရုတ်ကပဲထုတ်တာပေါ့နော်နောက်ပြီးတော့အဓိကကတော့သူကအဲ့လိုမျိုးဟို Minions တို့နောက်ပြီးတော့ Disney ရုပ်လေးတွေရှိတယ်နောက်ပြီးတော့ကျွန်တော်တို့တခြားနာမည်ကြီးရဲ့ဟိုဒီ Harry Potter လို့ series တွေနောက်ပြီး Naruto လို့ဟာမျိုးလေးတွေအဲ့ဒါမျိုးကိုဒီ collectible figure လေးတွေသူကထုတ်တာလေးရှိတယ်ဒါပေမဲ့အဲ့လိုမျိုး series တွေကြောင့်နာမည်ရန်ကြီးတော့ချက်ချင်း out of stock ဖြစ်တယ်ပေါ့နော်တိတ်ပြီးမရှိတော့ဘူးဒါပေမဲ့ဒီလိုမျိုးသူ့ရဲ့တခြားကျွန်တော်တို့နာမည်မကြီးပဲနဲ့ကျွန်တော်ဒီမြန်မာနိုင်ငံထဲမှာနာမည်မကြီးပေမဲ့တခြားဒီ international မှာနာမည်ကြီးရဲ့ဒီလိုမျိုး collectible figure လေးသူမှအများကြီးရှိတယ်လှလဲလှတယ်ဟိုဘယ်လိုပြောမလဲချစ်ဖို့လည်းအရင်ကောင်းတာပေါ့နော်အဲ့လိုကျွန်တော်တို့ဒီကောင်လေးကိုကျွန်တော် unbox လေးလုပ်မယ်ပြီးတော့ first impression လေးဘယ်လိုရှိလဲတစ်ချက်ကြည့်အောင်နော်အဲ့တော့ကျွန်တော်တို့အရင်ဆုံး browser ကတော့ဒီကောင်ကတော့ကျွန်တော်တင်ဟိုဘာကောင်ပါမယ်ဆိုတာမသိဘူးဒီလိုမျိုးဒီတွေကပါတယ်ဒီတွေကနေပြီးတော့တစ်ကောင်ပါမယ်ပေါ့နော်ကျွန်တော်ဒီမှာပြမယ်ဆိုရင်ဒီမှာပါတယ်သူရဲ့ဒီ1 to draw ပေါ့နော်ဒီရဲ့အကောင့်လေးတစ်ကောင်ပါမယ်ပေါ့နော်ပြီးသွားရင်ဒီ box ကတော့ဒီ rainbow color လေးပဲပေါ့နော်ချစ်စရာလေးပေါ့နော်ကျွန်တော်တော့ trade လို့မရှိဘူးကျွန်တော်ကတော့ box လေးဖောက်ကြည့်မယ်နော်သူကတော့ဒီနားဖြဲပါဆိုပြီးပြောထားသူဘူးပုံစံလေးရတော့ဒီလိုလေးပါနော်ဒါသူရဲ့ seal bag ပေါ့နော်ဒါကကြတော့ဟိုလေး Yuuki evolution သူရဲ့ဒီ series ပေါ့နော်Yuuki evolution သူက series ကိုသူကအဲ့လိုမျိုးဒါ04ထင်တယ်ပေါ့နော်series 04ရှိတော့ကျွန်တော်အခုတွေ့တော့ Yuuki evolution ကိုသူက05ထိသူကရှိရအခုလေးထွက်သမျှပေါ့နော်ကျွန်တော်ဒါ04ရဲ့အကောင့်လေးပေါ့နော်အော်ဒီမှာသူက cat ကလေးပါတယ် collectible cat ဆိုဟိုချစ်စရာလေးခေါ်ရတဲ့ကျွန်တော်ပေါက်တာလေဒါလေးရှင်းမထင်နော်သူကတည်းကဒီ quality box ဆိုသူအဲ့လိုကတ်လေးနဲ့နောက်ပြီးတော့သူကဒီလိုမျိုးအကောင်ပုံစံလေးတည်တယ်မဟုတ်ပဲねသူကဟိုလိုမျိုးhalf လောက်ထားရပါတော့အထဲမှာအကောင်လေးထပ်ပြီးပြည်နေတဲ့ပုံစံမျိုးလေးလောက်တယ်ပေါ့ချစ်ဖို့ကောင်း
ကျွန်တော်တို့ဒီကောင်လေးတွေကဒီကောင်လေးတဲ့ဆိုင်အဲ့လိုမျိုးနည်းနည်းများထားမှပို့ပြီးအဆင်ပြေမယ်ထင်တယ်နော် just လေးအကြည့်လေးနဲ့မီလေးထိုးပြီးတော့ okay ကျွန်တော်ဒါလေးဖောက်လိုက်မယ်တန်တန်ထွက်လာပါပြီချစ်ဖို့တော်တော်လေးကောင်းတယ်အရန်လှတယ်ဟွာတော့ဟိုလိုမျိုးပေါ့နော်ဟိုအရန်အလေးကြီးတော့မဟုတ်ဘူးPVC သားပဲလောက်ထားပါတော့ဒီကောင်လေးတွေတော့ဒိုင်နိုဆောလေးပဲပေါ့နော်ကျွန်တော်ကမှသိရတခါမှမတွေ့ဘူးဒီ Yuuki ဆိုတာလေးသူဒီကာလာသုံးထားလေးတွေကတော်တော်လေးလာတယ်အပေါ်အဝါလေးဥမာဒီလိုလိမ်ပန်းရောင်လေးပြီးတော့အောက်မှာတော့ခရမ်းရောင်လေးတော့ထည့်ထားပါတော့ original ကောင်ကတော့ဒီလိုပုံစံပါတော့ဒိုင်နိုဆောပုံစံလေးဒီကောင်လေးလှပါတယ်တော်တော်လေးနည်းမြင်များလေးစုပြီးတော့ထားဆိုတချို့ဆိုကျွန်တော်တွေ့ရဆိုဒါမျိုးဆို hologram လေးတွေနောက်ပြီးအကြည့်အောင်လေးတွေပေါ့နော်အဲ့လိုမျိုးတွေလည်းဟောဖြစ်တယ်ဒီအောက်မှာသူက design by line ပေါ့နော် pop mac Yuuki ဆိုတဲ့ဟာလေးအသားတော့ PVC သားပဲလုံးဝဟို quality လည်းဟိုဘယ်လိုပြောမလဲတသက်ရရနဲ့ချစ်ဖို့အရင်ကောင်းတယ် quality လည်းကောင်းတယ်ပေါ့နော်နောက်ပြီးတော့ဒီလိုသူ့ရဲ့ဒီ half လေးလောက်ထားပြီးတော့ထဲကနေဒီကောင်လေးဒီလိုထွက်နေတဲ့ပုံစံလေးလောက်ထားလေးရချစ်ဖို့အရင်ကောင်းတယ်look at that ဟိုချစ်စရာလေးဒါနောက်ကသူ့ရဲ့ဒီ gag လေးပေါ့နော်ဝယ်တဲ့ခါကျရင်သူကကိုကဘာကောင်ရမယ်ဆိုတော့သူက blind ball ဆိုတော့လေမသိဘူးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးကိုဒါဟိုနံပါတ်ဘယ်လောက်ဆိုတဲ့ဟာလေးလေကျွန်တော်ရှာကြည့်လို့မရဘူးထင်တယ်ကျွန်တော်ပြီးတော့မှပဲကျွန်တော် Google ခောက်ပြီးတော့ကျွန်တော်နံပါတ်ဘယ်လောက်ဆိုတာလေးကျွန်တော်ခောက်ပြီးတော့ပုံလေးပြပေးပါမယ်နော်သူကဒီ Yuuki evolution ဒီမှာ04ပေါ့နော်အဲ့မှာသူကဒီနံပါတ်ဘယ်လောက်ပေါက်တယ်ဒီကောင်လေးကျွန်တော်ဒီမှာနံပါတ်လေးတစ်ချက်ရှာကြည့်လိုက်ကျွန်တော်ပေါက်တဲ့ဟာလေးကတော့ဒီမှာ Yuuki 04ဒီ evolution ထဲမှာကျွန်တော် coral ဆိုတဲ့ဟာလေးပေါက်တာပေါ့နော်အဲ့မှာကြည့်ချင်တွေ့မယ်ပေါ့နော်ကျွန်တော်တို့အဲ့မှာတခြားလှတဲ့ဒီဟို half လေးတွေအယောင်လေးတွေအစုံနဲ့အစုလိုက်လေးဆိုရင်ပိုပြီးလှမှာပေါ့နော်အဲ့တော့အရင်ချစ်ဖို့ကောင်းတယ်ကျွန်တော် present ပေးတဲ့မောင်လည်းကျေးဇူးအများကြီးတင်ပါတယ်တော်လေးလာတော့ Funko Pops လောက်တော့ size မကြီးဘူးပေါ့နော်ဒါပေမဲ့ Funko Pops ကကောင်းနေနေလေးသေးတယ်နောက်ပြီးကျွန်တော်ဟို WCF size လေးတွေရောရှိမှာပေါ့နော်အရင်လေးတူ quality လေးကတော်တော်လေးကောင်းတယ်ကျွန်တော်နေတာ single bag 20ဝန်းကျင်လောက်ရှိမှထင်တယ်ဒါလေးကလေးတစ်ခုဆိုဒီလိုမျိုးဟာလေးလောက်ထားလေးကတော်တော်လေးလှဒါတော့ကျွန်တော်ဟိုပါနော်အပြော quality box figure လေးပေါ့Okay အဲ့တော့ကျွန်တော်ရဲ့ဒီ unboxing နဲ့ first impression review video တွေကတော့ဒီလောက်ပါပဲဒီရုပ်တွေကတော့ကျွန်တော်တခါမှလည်းမတွေ့ဘူးသလိုကျွန်တော်ဒီ page ကဒီ viewers တွေလည်းအများစုမတွေ့ဘူးကြဘူးလို့ကျွန်တော်ထင်ပါတယ်အဲ့တော့ဒီနေ့တော့လောက်ပါပဲ bye bye ကျွန်တော်နောက်မှကျွန်တော် unboxing video လေးတွေနဲ့ကျွန်တော်ထပ်လာခဲ့ပါမယ်ကျေးဇူးအများကြီးတင်ပါတယ်အားလုံးလာကြည့်ပေးကြတဲ့အတွက် bye bye